Ethiopia ဝင်ကြီးချုပ်အဘီယာမတ်မှာအစိုးရတပ်များကတီဂရိတ်ဒေသမှသဘုံများကိုတိုက်ခိုက်နေတဲ့ရှေ့တန်းကိုနိုဝင်ဘာ24ရက်မှသွားခဲ့တယ်လို့သတင်းများထုတ်ပေါ်ခဲ့ရာအဆိုပါပြည်ပခအဆုံးသတ်ရေးအတွက်တနမန်ရေးဆိုင်ရာဇုတ်ပန်းဆောင်ရွက်မှုများကိုလှုပ်ဆောင်ရန်ချက်ချင်းအပြည့်ရရဲ့အမေရိကန်ဥဆောင်တဲ့နိုင်ငံတကာတောင်းဆိုမှုများကိုချက်ချင်းဖြစ်ပေါ်စေခဲ့ပါတယ်အာဖရိကတိုင်းရဲ့ဒုတိယလူရဲအများဆုံးသောအီသီယိုးပီးယားနိုင်ငံရဲ့မြောက်ပိုင်းကတိုက်ပွဲမှာလူထောင်ချီသေဆုံးစေခဲ့ပြီးလူထောင်ပေါင်းများစွာကိုအငတ်ဘေးနှင့်ဆင်တူသောအခြေအနေများသို့သက်ဆင်းစေခဲ့ပါသည်။တိုက်ပွဲအချိန်မြင့်တက်နေချိန်မှာပြည်ပအစိုးရများက၎င်းတို့၏နိုင်ငံသားများကိုအီသီယိုးပီးယားနိုင်ငံမှထွက်ခွာရန်ပြောကြားခဲ့ကြပါသည်။ထို့ပြင်တီဂရေးသူဘုံများကမြို့တော်အဒိရှ်အဘာဘာတို့ချီတက်လာမယ့်အရေးကိုလည်းပြည်ပနိုင်ငံများကစိုးရိမ်လျက်ရှိနေပါသည်။2019ခုနှစ်မှာနိုဘယ်ငြိမ်းချမ်းရေးကိုရရှိခဲ့သူအဘီမားယခုအခါတံပြန်ထိုးစစ်ကိုဦးဆောင်ရရှိပြီးနိုဝင်ဘာ24ရက်အထိစစ်မြေပြင်မှခေါင်းဆောင်မှုပေးနေတယ်လို့မီဒီယာတွေကဖော်ပြခဲ့ပါတယ်။စစ်တပ်မှဒုတိယဗိုလ်မှူးကြီးအထိရာထူးတိုးခဲ့တဲ့ရေဒီယိုအော်ပရေတာဟောင်းအဘီကစက်ဖြန့်ထားတာကိုရှင်းရှင်းလင်းလင်းမသိရပါဘူး။၎င်း၏ရှေ့တန်းရောက်ပုံများကိုအစိုးရမီဒီယာကဖော်ပြခဲ့ခြင်းမရှိဘဲအဘီဘယ်နားမှာရှိနေလဲဆိုသည်နှင့်ပတ်သက်ပြီးအသေးစိတ်ပြောပြရန်မေတ္တာရပ်ခံမှုများကိုတာဝန်ရှိသူများကပြန်ကြားခဲ့ခြင်းမရှိပါဘူး။အဘီရှေ့တန်းသို့ရောက်နေသည်ဟုဆိုသောသတင်းများကိုဖြေကြားရရင်အမေရိကန်နိုင်ငံသား၏ဝင်ကြီးဌာနကအီသီယိုးပီးယားပြည်ရင်းစစ်အတွက်စည်ရင်းနီလက်အရာဖြည့်ရှင်းစရာမလိုဟုနိုဝင်ဘာ24ရက်နှောင်းပိုင်းမှာသတိပေးခဲ့ပါသည်။သက်ဆိုင်ရာအဖွဲ့အစည်းအလုံးလှုံ့ဆော်ရန်လိုသောပြောဆိုမှုများကိုရှောင်ကြားဖို့နဲ့စက်တဲမှုကိုအသုံးပြုကြပါ။လူခွင့်ရေးကိုလေးစားကြပါ။လူသားချင်းစာနာမှုဆိုင်ရာဝင်ထွက်မှုကိုခွင့်ပြုပါ။အယက်သားတွေကိုကာကွယ်ပေးပါဟုအမေရိကန်နိုင်ငံသား၏ဝင်ကြီးဌာနကပြောရေးဆိုခွင့်ရှိသူကပြောကြားခဲ့ပါသည်။တန်တမန်ချက်ဖရီဖက်မန်မှာအီသီယိုးပီးယားနိုင်ငံရဲ့မြို့တော်အဒိအဘာဘာမှာပြန်လည်ရောက်ရှိလာပြီးနောက်အထပ်ပါအတိုင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။အီသီယိုးပီးယားအစိုးရတပ်များနှင့်တီဂရိတ်ဒေသမှသဘုံများအပြစ်ရစဲရေးကိုဂျာဝင်ဆောင်ရွက်ပေးရန်ထပ်မံဂျိုးပန်းနှင့်အနေဖြင့်၎င်းကအဒိအဘာဘာမြို့ကိုသွားခဲ့ခြင်းဖြစ်ပါတယ်။